စတေမာစလေးရဲ့ဒီနေ့အင်္ဂါနေ့ရန်ကုန်မြို့ရဲ့အခြေခံစားတောက်ကုန်စည်နှုန်းတွေကိုတင်ဆက်ပေးပါမယ်ရှင်ဒီနေ့စံစည်နှုန်းတွေကတော့ပေါ်စံမွေတပီကို1300ကျပ်အမထတပီကို1200ကျပ်ပဲစီတပိတ်သား600ကျပ်နန်းစီတပိတ်သား800ကျပ်တို့ပဲဖြစ်ပါရဲ့ရှင်ဒီနေ့အသား90တွေကတော့မဲသားတပိတ်သား1000ကျပ်စိတ်သားတပိတ်သား1900ကျပ်ဝတ်သားတပိတ်သား1000ကျပ်ဝဲသားတပိတ်သား1350ကျပ်ကျောက်တလုံး1300ကျပ်ဖဲဦးတလုံး150ကျပ်ငမြင့်ချင်းတပိတ်သား600ကျပ်ငကျင်းတပိတ်သား900ကျပ်ငခုငကြီးတပိတ်သား1000လေးထောင်ကျပ်ငတလောက်တပိတ်သား1500ကျပ်ငရံတပိတ်သား1000ကျပ်ပင်လယ်ငါးတပိတ်သား900ကျပ်တို့ပဲဖြစ်ပါရဲ့ရှင်ဒီနေ့ကုန်6000တွေကတော့ကျပ်တုံနေတပိတ်သား800ကျပ်ကျပ်တုံပြူတပိတ်သား400ကျပ်ငရုတ်6အရှိတပိတ်သား600ကျပ်ငရုတ်6အပုတပိတ်သား1300ကျပ်တို့ပဲဖြစ်ပါ
ရှင်စတေမာလာ14ရက်ဒီနေ့အင်္ဂါနေ့ရန်ကုန်မြို့ရဲ့ရွှေဈေးဒေါ်လာဈေးနဲ့ဆက်သုံးသည့်ဈေးတွေကိုတင်ဆက်ပေးပါမယ်ရှင်ဒီနေ့ရွှေဈေးတွေကတော့အခောက်ရွှေ183,000ကျပ်ဖြစ်ပြီး15ဘေးရီတစ်ကျပ်သားကို19,500ကျပ်တူဝဲဖြစ်ပါတယ်ဒီနေ့ဒေါ်လာဈေးတွေကတော့ယူရိုဒေါ်လာဒေါ်လာကိုဝယ်ဈေး2,090ကျပ်ဖြစ်ပြီးရောင်းဈေး2,130ကျပ်တူဝယ်ဖြစ်ပါတယ်။စင်ကာပူဒေါ်လာဒေါ်လာကိုဝယ်ဈေး1,320ကျပ်ဖြစ်ပြီးရောင်းဈေး1,360ကျပ်တူဖြစ်ပါတယ်။အမေရိကန်ဒေါ်လာဒေါ်လာကိုဝယ်ဈေး1,890ကျပ်ဖြစ်ပြီးရောင်းဈေး1,900ကျပ်တူဝယ်ဖြစ်ပါတယ်။ဒီနေ့စက်သုံးသည့်ဈေးနှုန်းတွေကတော့အောက်တိန် 92 တလီတာကို1,190ကျပ်အောက်တိန် 95 တလီတာကို1,100ကျပ်နဲ့ဒီဇယ်တလီတာကို1,190ကျပ်ပရီမီယံဒီဇယ်တလီတာကို1,180ကျပ်တူဝဲဖြစ်ပါတယ်ရှင်